ဒီမွေမာလေးမိညိုဆိုရင်လည်းဒါသူဟာတော်တော်ကြီးကိုလူဘဝနဲ့နီးစပ်တယ်လို့အမားတို့နဲ့လည်းနောက်ပြီးတော့ပထန်းဆက်နီးစပ်တယ်လို့ထင်ပါတယ်ပို့ပြီးတော့အတိသာရတခုကတော့မနေတော့ဘေးကမမေတို့ပြောပြတာပေါ့အင်းတို့ဟုတ်တယ်လို့ဒါတွေကလည်းမယုံလို့တော့မရဘူးနော်လို့အဲ့နေတော့ဆိုရင်လို့ဟိုဦးမြတ်ခိုင်လို့စားဟုတ်လို့အင်တာဗျူးလုပ်တဲ့နေတော့ဆိုရင်လည်းသူကလို့မျက်လုံးကြီးလို့ကြည့်နေရလို့ကိုကတ
ုံစံမျိုးနဲ့လို့ချိနေတယ်လို့ပဲသိလာလို့အမယူတနံကိုပါနေကိုမိသားစုဒီတိုင်းပြောတဲ့ပုံစံလေးနဲ့ပြောလိုက်တာအဲ့ဒါကိုအမေကဝင်ပူးပြော်လေဟဲ့တိမာပေါ်တိမာပေါ်တဲ့တိရမလားတဲ့အဲ့ဒါတဲ့တိရမလားတဲ့နင်းရတဲ့ငါညမပဲအဲ့လိုပြောတာဆိုတော့အမရမ်းလန့်သွားပါတော့အမအဲ့လိုရမ်းလန့်တယ်လို့အမမိအတွက်ကိုလည်းအမအရမ်းစိတ်ပူတာပါတော့ဘာဖြစ်လို့လဲဆိုတော့ဟာကိုအမေကစမ်းမရေးမကောင်းတဲ့အချိန်မှာငါမိများပေါ်အဲ့လိုမျိုးဝင်ပူးလိုက်လို့တခုများဖြစ်သွားသလားဆိုပြီးတော့ဟာအမအဲ့ဒါနဲ့ဟိုဗာလဲပရိတ်ရေမန်းနေလေအဲ့ဒါနဲ့အတင်းတိုက်ပြီးတော့ခေါင်းကနေတက်ချပါညာဆိုခဏပြန်ထွက်သွားတာပေါ့နော်သူလည်းအဲ့တော့သူအဲ့လိုမျိုးလှုပ်လိုက်လို့လားမသိဘူးနောက်တစ်ချိန်ပြန်ဝင်တဲ့အချိန်မှာတော့ငိုတာအကြီးချင်ငိုတာအဲ့လိုမျိုးသူ့ကိုမလှုပ်ပါနဲ့သူကဟိုချစ်လွန်းလို့ဒါပထမနောက်ဆုံးအချိန်လာပြီးတော့နှုတ်ဆက်တာပါပေါ့နော်ဆိုတော့ဟိုဘယ်လိုပြောမလဲဝမ်းနဲ့ပက်လက်နဲ့ကိုငိုတာလေအဲ့ဒီအချိန်မှလည်းအမလည်းတော်တော်ကြီးကိုစိတ်မကောင်းဟုတ်ဟုတ်လွန်ခဲ့တဲ့လေးနှစ်ကျော်ကျော်လောက်တည်းကတော့ကျွန်တော်တူတရနဲ့မွေးလာတာပါတော့တူတရနဲ့မွေးပြီးတော့သူနဲ့ဆိုရင်ဒါ3လေးကားရှိပေါ့အဒီ3လေးကားမှာဒီကားမှာကတော့သူ့ရဲ့ဘောအကြောင်းနဲ့ဒါကျွန်တော်တို့နဲ့သူနဲ့ဒီဥပဒံဖွဲ့သားရင်းနဲ့ပဋ္ဌာန်းဆက်ဒီနေ့ကတော့ထိတ်တဲ့နော်တိတ်တိတ်လေးအဝင်ခွင့်ကြရဖြစ်သွားပါပြီအဲ့ဒါကြောင့်လေဒီဇကားမှာသူကလည်းအခုလိုပြီးပြီးပြီးပြင်းနဲ့ကာလန်ကာလန်ဇကားနှစ်ကားသုံးကားလို့နော်ဒေါမနတာကြီးလည်းမရှိဘဲနဲ့ဒီဒီငယ်ငယ်လေးနဲ့အခုလိုသူတင်းဆောင်သွားပေးတိုင်းလားတပည့်တော်လှုပ်တဲ့နဲ့ဒီဘဝဒီခန္ဓာဖြတ်ဖို့ကိုပဲတပည့်တော်ဥတည်ရပါတော့မယ်ဒီနာအမရိတိတ်ခပညာနဲ့ပြည်စုံတဲ့ကုသလေးကိုလည်းမြင်မြင်ချင်းဆွဲဆွဲလန်းလန်းဖြစ်ခဲ့မိပါရဲ့ခင်ဗျာ။မြင်းညိုလေးကိုတော့ကျွန်တော်ကအခုဘီမဲ့ကျွန်တော်လှုပ်ပေးလိုက်မယ်လေ။ဘီမဲ့လှုပ်ပြီးကိုစီစဉ်တော့ပါ။တော်လေးသူတွေ့သူကဒါမှသူလည်းလောက်ရကြွတော့ပြီးတော့လူလူပြောတော့သူတမိုင်းသူချက်ကြီးသွားမှာပေါ့နော်။လူကြီးကြီးလွတ်လွတ်ပေါ့။ဒီလောက်ဝင်နေမထားတော့ဘူး။ကျွန်တော်တူအဲ့လိုပေါ့နော်လှုပ်ပြီးလေကျွန်တော်ရှင်းနေတာပါယချိန်တိုင်ပြီပေါ့လေသူလဲသူ့ဝေကျွေးရကုန်ပြီလို့ရခံစားမိပါတယ်ပေါ့လေဒါသူရဲ့မွေးစရာ control အောင်မှာတိတ်ဆန်ဆိုတာတော်ထဲမှာတဘာဝလေးရောလွတ်လွတ်လပ်လပ်နေချင်ကြတဲ့ပုံစံပဲလေဒီလိုမျိုးကသူဒီလိုမျိုးပါလို့ဒီကုစရာမှာရှိနေလဲဆိုတော့အเจ้าကဒီဇကားရိုက်ဖို့လဲဖြစ်ချင်းဖြစ်နိုင်တယ်သူလဲဝေကျွေးကုန်သွားတယ်ဝေကျွေးကဘာဖြစ်လဲဆိုတော့ဒီကောင်းမှုရဲ့အကျိုးဆက်လဲပါမှာပေါ့အဲ့လိုပဲယုံကြည်ပါတယ်အဲ့အတွက်မိမလေးမိညိုအတွက်လည်းဝမ်းသာပါတယ်သူလည်းနောက်ဘဝကြောင့်ရင်ကောင်းရန်သူပတိလာပါစေလို့ပဲဆိုတောင်းမေတ္တာပို့တာပါတယ်ပထမတော့ကတော့အော်အောင်ဖြစ်ချင်နေတာကိုများသူပြောနေတာလားမသိဘူးလို့ဆိုပြီးတော့သိမယုံပါဘူးဒါပေမဲ့အခုကျတော့ရရင်ရရင်နဲ့ယုံလာတယ်ဘာလို့ဆိုဒါတွေကဒီလိုဖြစ်တဲ့အထက်ဆုံးလေဒီမွေလေးကလည်းစောင့်စောင့်ရှောက်ရှောက်ကလေးနဲ့လုပ်ပေးတယ်လို့အခုထူးခြားတာကခုနကဖုံဖုံကြီးကဟိုမြေတားပူတာပေါ့နော်အမြပြေးပြီးတဲ့ခါကျတော့မွေလေးကသူငင်းငင်းဒီလိုပဲနေနေတယ်သူမွေဆရာကလည်းဒီလိုကင်ထားတယ်မိညိုပေါ့နော်အဲ့လိုကင်ထားတယ်ကင်ထားပြီးတော့အဲအလုံးပေါ်တဲ့ဒီဥပါဒံရုပ်ရှင်ကကြီးမှာပါတယ်ဝိနည်းရည်အလုံးပေါ်လူနာပြမအကုန်လုံးတတဝအပေါင်းနေတဲ့မိညိုလေးကိုတဲ့ညပြေးပြီးပါတယ်ဆိုတော့မိညိုလေးဆိုတော့ဒုံးဆိုဒီလိုကြီးထောင်လိုက်တော့လက်နောက်သွားရတယ်လားခေါင်းသူထောင်ထားလိုက်တိတယ်ပေါ့အဲ့လို notice ဖြစ်တယ်ဆိုရင်အဲ့ဒါလေးကိုတိလိုက်ရတယ်ထူးခြားတာပါ